သစ်ပင်တွေမှာနောက်ဘဝရှိသလားရှင်တန်နေမှုတစ်ခုချုပ်ရင်းသွားတဲ့အခါနောက်ဘယ်ကိုများရောက်သွားကြမှာလဲလို့လူတွေကတွေးတတ်ကြတယ်တခြားတနေရာမှာဆက်ပြီးရှင်တန်ကျင်ကြတယ်ဒါပေမဲ့သစ်ပင်တွေအတွက်ကြတော့ဘာဖြစ်လို့ဘယ်သူမှမတွေးပေးကြတာလဲတစ်ပင်တစ်ပင်တည်သွားရင်တခြားတစ်ပင်တွေကငိုကြောက်ဘူးကြောက်လားတည်သွားတဲ့တစ်ပင်ကိုလွမ်းပြီးကြံနေရခဲ့ကြံရသူတစ်ပင်ရဲ့လို့လဲမရှိကြဘူးမလားအော်ချစ်ချင်းတွေလွမ်းချင်းတွေနဲ့တန်ရုံးစဉ်ဖွင့်အောင်တဲ့လူတွေကသာနောက်ဘဝအကြောင်းစဉ်းစားကြတဲ့တူပါရဲ့တန်တရားဆိုတာအလွန်ရဲ့ငင်တာပဲပါပဲအဆုံးနဲ့အစာရှိမှခရီးလို့ခေါ်တဲ့လားလာခဲ့တဲ့အရက်ကိုတီးမှဘယ်ကိုသွားမယ်ဆိုတာတီးမယ်ပြန်ခဲ့မယ်လို့ပြောရအောင်ပါလေကိုစပြီးထွက်လာခဲ့တဲ့နေရာကိုတီးရလိုက်ဦးမယ်ငါဘယ်ကိုသွားမလဲငါဘယ်ကလာခဲ့တာလဲငါမသိဘူးဘဝဆိုတဲ့အရာကသာတည်ကြရင်တီဗီမှလို့မနေ့ပြန်အစီအစဉ်ကိုကြိုတင်ပြီးကြည့်ညာခြင်းပါလေနှုတ်ဆက်တယ်ဆိုတာပါလေလူတွေအချင်းချင်းနှုတ်ဆက်နေလိုက်ကြတာဒါတယောက်ကိုတယောက်အတိအမှန်ပြုခံကျင်ကြလို့မဟုတ်လားဒါပေမဲ့တခါတခါတေခါနီးဆဲဆဲဖြစ်နေတဲ့လူမမာတယောက်ကိုအတိမိတ်ဆွေတွေဆွေမျိုးသားချင်းတွေကလာပြီးတွေ့ကြတာငါမြင်ပူတယ်တီရုံးမဲ့လူတယောက်ကိုနှုတ်ဆက်ဖို့လိုသေးလို့လားခရီးသွားမဲ့လူဆိုရင်လေခရီးလမ်းတာရဖို့အတွက်ဆူတောင်းပြီးအားပေးရင်မို့လို့ကောင်းသေးတယ်တည်တယ်ဆိုတာကအားပေးရမဲ့ခရီးတစ်ခုလည်းမဟုတ်ဘူးလေနှစ်သိမ့်ဖြောင်းပြဖို့သွားနှုတ်ဆက်တယ်ဆိုရလောက်အောင်လေတည်တယ်ဆိုတာနှစ်သိမ့်ဖြောင်းပြလို့ရတဲ့ရှုံးနိုင်မှုတစ်ခုမဟုတ်ပြန်ဘူးနှုတ်ဆက်တယ်ဆိုတာအသက်ရှင်တဲ့လူအချင်းချင်းကြားမှာပဲအတုံးဝင်တဲ့အရာတစ်ခုပါတကယ်တော့တည်မဲ့လူကိုနှုတ်ဆက်ဖို့သွားကြတာမှမဟုတ်ပဲကြံနေရမယ့်မိသားစုရဲ့အတိအမှန်ပြုခံရဖို့အတွက်ဟန်ဆောင်အယောစားတစ်ခုပါပဲငါကတော့အယောအစားလုပ်ရမယ်ဆိုရင်တောင်ဟန်ဆောင်ဖို့မပါဘူးဆိုရင်တစုံတစ်ယောက်ကိုလိုက်လိုက်လေလေနှုတ်ဆက်ခြင်းပါရဲ့
်သတိရတယ်ကျမကျမဘယ်လိုရောက်နေရလဲဟာမြတ်ဗမာမာလေးလားမင်းချေချော်ပြီးရေထဲပြုတ်ကျသွားလို့ကိုဆဲလာတာအခုဆက်ချူရီကကိုအိမ်ကိုရောက်နေတယ်မင်းရေထဲပြုတ်ကျတော့လေကြောက်ဆောင်နဲ့ကောင်းနဲ့တက်ပြီးသွားရတဲ့တူတယ်ဒါပေမဲ့ဘာမှမစိုးရိမ်ပါနဲ့ကို့အမဆရာမတရားလို့ရှိတယ်နော်ဟုတ်တယ်ညီမလေးကမှတန်ရာရထားလို့အမကိုယ်တိုင်စီးထည့်ပြီးပတ်တီးစီးပေးထားတာတန်ရာကဥကောင်းပုံရိုးတွေပါတော့မထိလောက်ပါဘူးအပေါ်ရင်တော့ပါပဲညီမလေးရဲ့ကိုမနာမယ်မယူလို့ခေါ်ရယ်ကိုနာမယ်မုန်းအောင်ပါဟိုမီးကိုရေထဲရဆယ်တာလို့လေပတ်စပို့တွေပါရင်မရှိရနဲ့ကိုအိမ်ခေါ်လာလိုက်တာဟုတ်ပါဟုတ်ပါကျမရေထဲရဆယ်ရရှင်ပေါ့ဟုတ်တယ်ကိုပဲမင်းကွာမတည်ကောင်းမပြောက်ကောင်းမတည်ရာကောင်းနေလို့ရှင့်ကိုဘယ်သူကပြောလဲ။တည်ရတံမုံနဲ့ရှင်တဲ့တံမုံဘယ်ဟာပိုကောင်းလဲဆိုပြီးနှစ်ခုရှင်ပြီးတိုင်းတာနိုင်တဲ့ချိန်ခွင်မှမရှိတာ။ကဲထားလိုက်ပါတော့။ဒါပေမဲ့လူဆိုတာအခုပြစ်စုံပံမှာရထားတဲ့ကိုဘွားကိုတန်ဖိုးထားထားကြလာပြီပဲမဟုတ်ဘူးလားကိုဘွားကိုတန်ဖိုးမထားဟဲ့ဘူးကိုဘွားကိုမကျေနပ်ကြရင်လူရအများကြီးပါရှင်ကိုဘွားကိုမကျေနပ်ပဲနောက်ဘာဖြစ်လာမှမသိတဲ့အနာဂတ်ကိုစိတ်ကူးရင်းနေလူရောရှင်ကဘာပြောမလဲတော်ပါတော့ကွယ်လူနာကိုနားယူပါစေဦးလူနာကခေါင်းကိုထိထားတာဆိုတော့နောက်ရင်ကြမှာလေသူသွားချင်တဲ့နေရာကိုလိုက်ပို့ပေးကြတာပေါ့เนาะဟုတ်ပါတယ်အခုလောလောဆယ်မှာမင်းနေကောင်းလာဖို့ပဲရည်ကြီးတယ်အခုတော့အေးဆေးနားလိုက်ပါအောင်ပြီးမှပဲမင်းသွားချင်တဲ့နေရာကိုပြောလေကိုလိုက်ပို့ပေးမယ်ကျမသွားချင်တဲ့နေရာအဆုံးလည်းမရှိအဆလည်းမရှိတဲ့နေရာအဆုံးအဆမရှိတဲ့ခရီးဆိုတာတတတော်နေဖို့ဘယ်လိုပါလူဘဝကိုယ်တိုင်ကဆုံးစားမရှိဘူးဆိုတာမင်းတနေ့ကျရင်သဘောပေါက်လာမှာပါရှင်ကကျမအုံနောက်ထဲရအတွေ့ကိုပြောင်းလဲဖို့ကြိုးစားနေရလားမဟုတ်ပါဘူးမင်းနှလုံးသားကိုပြောင်းလဲဖို့ကြိုးစားကြည့်တာမင်းမှာနှလုံးသားရှိတယ်ဆိုရင်ပေါ့ကျမမှာလုံးသားမရှိဘူးထင်တယ်နှလုံးသားမရှိတဲ့လူကိုဘယ်လိုခေါ်လဲကတိဖြူဇမနမေကတိဖြူเออตะเงินอู้จ่อเปียมึงอ่ะแหละเลยง้าซี้โพงเล้บาเลยก็ไม่เสร็จอึล่ะนี่บ่เบเรียเอาไปบาเลยลงเนี่ยเปียวตะมองอ๋อไอ้บ่กว่าง้าแลซ่บไม่รู้บาเวอะกูง้าโลแอดตาเล็กๆเนเน่ชื่อนี่โตกว่าซี้ละวนเนี่ยซี้วนเนี่ยล่ะนี่บ่เมโลแอดตาดิอ้าลงแมยั่วซีซั่นไปนี่จ๋าบ่มะล่ะบ่รู้กูไรถอดกวยอ่ะล่ะกว่าอ๋อบ่ฮั่นผิดบ่กว่ามายั่วง้าเนี่ยต้วยนี่ดอต้าไม่เสร็จกูเลยกว่าเออเนี่ยระกาไลท์ลงไปนี่ดอง้าแลจ๋าดออ้านาล่ะบ่ตะเงินเฮียบ่ามาอ้านาเสียไม่รู้เนาะမင်းလိုအပ်တာတွေအားလုံးစီစဉ်မှုမယူထားတာပြီးတာနော်နေပေါ့မင်းကကိုရန်ကိုကြဈေးထွက်ဝယ်အောင်ဘယ်ပစ္စည်းကဘလောက်တော့အရေးကြီးနေလဲဟိုဘာမှမဟုတ်ပါဘူးကွာငါဖနက်ကလေးပါကလေးစိတ်ကြိတ်လို့ကျင်လို့လာဝယ်နေရအာဟေ့မင်းကျမ်းမာရေလည်းယူဆအောင်နော်အေးရောက်ပြီရောက်ပြီနောက်မှတွေ့ပဲThank you.
တ်နဲ့ငါမင်းပြင်သွားရင်စီးဖို့ဒီပဒါကတော့အိမ်ထဲမှာစီးဖို့နော်အင်းဘာလို့စားရလဲအဲ့တော့လင်းငါ၆၀မှာတော့ဝယ်လားဒီနေ့တော့လို့အမေချင်တော့ငါဝယ်တာရှိသေးတယ်ဒီမှာဒီကစူပါကော်ဖီမစ်ဒီမှာငါတင်လာထားရေးဆရာပြီးတော့ငါပို့တယ်哦那你这咱没进后路要不回来那你这咱得看看那你我老师没帮你回来呢ကျွန်တော်ရဲ့ပြုစုပေါ်မှာမိခိုးပြီးတော့အသက်ရှင်မနေချင်ဘူးအဲ့ဒီလိုမိခိုးတဲ့ဘဝနဲ့အသက်ရှင်တာတဆိုင်တည်ခြင်းတရားပဲပြေးပြီးရင်ဆိုင်လိုက်ချင်မင်းကတည်ရတာကိုတတ္တိလို့ထင်နေတာကိုတကယ်တော့တည်ခြင်းတရားစီကိုအပြည့်အလွန်ရောက်အောင်သွားတာကတရေဘောကြောင့်လေကြောင်းရမတည်ခင်တွေ့ကြအောင်မဲ့အခက်ခဲတွေကိုရင်မဆိုင်ရဲလို့သာတည်ခြင်းတရားဆိုတာကိုရွေးချယ်ကြတာဒီမှာကတိရှိတည်ရဲတာဟာတတိမဟုတ်ဘူးနော်အခက်ခဲတွေကိုရင်ဆိုင်ရဲတာကမှတတိအစီကတိဗျူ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 အတိမပေးပဲတိတ်တိတ်လေးထွက်သွားပြီနဲ့တူတယ်ဟာကတိဗျူကတိဗျူဟာကတိဗျူခဏနေဦးဒါပဲသွားမလို့လေလှပ်ပါကျမဘာသာကျမဖဲတော့သားရှင့်ဘူးမပါဘူးမီးနဲ့ဝေးဝေးနေတဲ့လူအဖို့တော့အပူဆိုတာမရှိဘူးပေါ့ကွာအေးဒါပေမဲ့ငါကတန်ရောစင်ကိုမီးဖို့လို့ပြောချင်နေတဲ့လူတယောက်ကိုကျမတော့တန်ရောစင်ဆိုတာလည်းအယုံကြည်မရှိဘူးကာရင်ပူမန်းတည်ရဲ့မီးကိုလည်းကျမမမွှေးချင်ဘူးရှင်နေခဲ့ပါဟဲ့ခဏလေးဦးကိုပြောမယ်
ပန်းတွေကျွေတဲ့အခါမြေပြင်ပေါ်ကျတယ်ကျဲတွေကျွေတဲ့အခါဘသူရင်ဝင်ပေါ်ကျတယ်လေလူဘဝဟာမိခလုံးလိုမျိုးဆိုတိတ်ကောင်းပါပဲအတော့မလို့ရဲ့အခါပိတ်ပြလိုက်ရုံပဲပေါ့ကိုတယောက်တည်းအပြင်ပြေးထွက်ဖို့ငါလုံးဝစိတ်မချတော့ဘူးကတိပြူမင်းအိမ်မပြောင်းချင်ငါအိမ်မှာနေလို့ရတယ်မင်းအခုလိုစိတ်ထင်ရတော့ရှောက်မလုံးနဲ့ကွာမင်းလှုပ်လိုက်ရင်လေအသက်အန္တရာယ်နဲ့ဒီကလုံးပေါက်နေကြီးပဲရှင်းရအောင်ဘာဖြစ်လို့နောက်ကရင်လိုက်ပြီးတော့မျက်စိတထောက်ကြည့်နေရတယ်ကျမရှင်လုံးဝမကျင်တယ်ဦးသိလားဟာဟာငါမင်းကိုဂရုစိတ်တာလေမင်းကိုတတ်နေတယ်လို့ဂရုစိတ်တာငါမှအပြည့်ရှိလားကွာသူများရဲ့အယူအဆကိုခံချင်နေရဲ့လူဟုတ်တော့ယူဆိုင်တယ်ဆိုတာချိုမိန်နဲ့ရတာဖြစ်ချင်ဖြစ်နေမယ်ကျမလွတ်လပ်ချင်တယ်ကို့ဆုံးဖြစ်ချင်တဲ့ကိုလှုပ်ချင်တယ်ကျမတို့ကယူဆိုင်တယ်ဆိုတာချုပ်ချယ်မှုတစ်မျိုးပဲကိုမင်းကလူရကို့ကိုကြိုးစီးပွားမပါဘဲနဲ့တခြားလူတယောက်ယူဆိုင်တယ်ဆိုတာလေကျမဘက်ကလုံးဝအယုံကြည်မရှိဘူးကတိဖြူမင်းရဲ့စိတ်ဓာတ်တွေကအရန်ကိုတစ်ဖက်ဆောင်နေဖြစ်နေပြီလို့ပြောရင်မင်းစိတ်ဆိုးပါလားကို့အတွက်ဘာမျှော်လင့်ချက်မှမရှိပဲမိဘတွေကသားသမီးပေါ်မှာဂရုစိတ်တဲ့ချစ်ချင်းမြတ်တာကိုရောမင်းအသိမဲ့မပြုတ်တော့ဘူးလားမင်းမစင်းစားတော့ဘူးလားရှင့်အကြောင်းပြချက်တွေကကောင်းတော့ကောင်းမှလေကိုမိုးနော်ဒါပေမဲ့မွေးကလေးကနာမကျတဲ့လူတယောက်ကိုခန္ဓာဝင်တချင်းတစ်ပုဒ်တီးပြဖို့ကြိုးစားနေတယ်လို့ပဲ။ကျမဘာမှမခံစားရဘူးရှင်။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတော့ကျမငယ်ငယ်လေးတည်းကမိဘမတရားမလို့မိဘရဲ့ထားခဲ့အမွေပြီးတော့အတော်ဝမ်းကတယောက်နဲ့နေခဲ့ရဘသူရဲ့ကြိုးစားမှုကမှလည်းမလို့လုံးလည်းမလို့အခဲဦးရှင်ကျမကလေဘသူကမှကြိုးမဆိုင်ခဲ့ကြဘူးလေကတိပြုဆိုရင်မိမတယောက်အသက်ရှင်နေရအောင်ဟာဒီကဘာလောကကြီးဟာတည်တည်နေပုံမရအောင်နဲ့တွေ့ပါတယ်မင်းကိုယ်တိုင်ကလောကကြီးကိုကြောခိုင်းထားမှာတော့ तू ကမင်းကိုဘယ်လိုလုပ်ပြီးအသိမှတ်ပြုလို့ရမှာလဲမင်းကလူတယောက်ကိုနှင်းနှွေးထွေးထွေးနဲ့အသိမှတ်ပြုပြီးနှုတ်ဆက်မှာအဲ့ဒီလူကမင်းကိုအသိမှတ်ပြုပြီးနှုတ်ဆက်လို့ရတယ်လို့မျိုးပေါ့ကွာအခုကကွာမင်းကဘသူ့ကိုမှအတိမတ်မပြုတ်ကျင်တာကတိပြုမင်းရဲ့ရက်တီမှုကဘာကြီးလဲကွာမနေ့ကပဲကြည့်လေမင်းထွက်သွားတော့ငါ့ကိုနှုတ်ဆက်ပေါ်တော့မရဘူးမင်းကတကယ်ကိုပေနိဆန်တဲ့မင်းကလေးတယောက်ပဲနှုတ်ဆက်စရာဘာလို့လို့လဲထွက်ခွာသွားမယ့်လူနဲ့ကြံရင်ခဲ့မယ့်လူကြားမှာချီနောင်စရာဘာကြိုးမှမလို့ဥပမာကျမသာဟိုဝေယျထွက်ခွာသွားရမယ်ဆိုရင်ကျမဘသူ့ကိုမှနှုတ်ဆက်သွားမှာမဟုတ်ဘူးဒီနေရာမှာမင်းရဲ့ခံစားချက်နဲ့ကိုယ့်ရဲ့ခံစားချက်ကတော်တော်လွဲသွားပြီ
ကိုသာဆိုရင်ကွာကိုခရီးသွားခါနေအချိန်မှာကို့တကူးတကားနဲ့လာနှုတ်ဆက်တဲ့လူရဲ့တန်ရုံးစဉ်ကိုတံပိုးထားမိမှာအမှန်ပဲအဲ့လိုလည်းမဟုတ်ဘူးလေကိုသွားရမယ်ခရီးလမ်းရင်ကောင်းချင်းဆိုးချင်းငါနောက်ဆက်တဲ့လူရဲ့တန်ရုံးစဉ်ကဘာမှပြောင်းလဲပြီးနိုင်မှာမဟုတ်လို့လေလာနောက်ဆက်တဲ့လူရှိမရှိရအောင်ကိုတွားရမယ်ခီလန်ပြောင်းလဲပြီးလို့ရတာမှမဟုတ်တာကျမတွားရမယ်ခီလန်မှာအတူရဲ့နှုတ်ဆက်တံကိုမှာကျမရှင်နဲ့ထည့်ပြီးတော့တည်မသွားချင်ဘူးကျမရဲ့နှုတ်ဆက်တံရင်းနဲ့လေဘသူ့ကိုမှချီနှောင်မဖြစ်ခဲ့ခြင်းမင်းကဘယ်ကိုပြန်มาလဲမြမပြည့်ကိုပြန်มาလားဟုတ်တယ်ဆိုပါလားကိုကတော့နှုတ်ဆက်ခြင်းနေနဲ့ချီနှောင်ခံခြင်းနဲ့လူတယောက်ပါကတိဖြူမင်းခီးသွားခါနီးမှာကို့နှုတ်ဆက်မသွားခြင်းဘူးလားယ်။ကျမသာတပင်တပင်ဖြစ်မယ်ဆိုရင်ကိုကိုယ်ဟမ်းခုံလေးပြလိုက်မယ်။ကျမဘသူ့ကိုမှနှုတ်ဆက်သွားမှာမဟုတ်ဘူး။မင်းနှုတ်ဆက်ခြင်းနဲ့လူတယောက်ဖြစ်ဖို့အတွက်ကိုဘယ်လိုစူးစမ်းရမလဲရှင်ကကျမကိုပြောင်းလဲဖြစ်ဖို့စိန်ခေါ်နေရလားကိုအတွက်ဘယ်နည်းတစ်ပုဒ်လိုဖြစ်နေတယ်မင်းရဲ့စိတ်ကိုလှိမ့်ရှာဖို့အတွက်ကစားနည်းတစ်ခုပါကစားနည်းကစားနည်းဆိုတော့ပြောစရာကောင်းမယ်ထင်တယ်နော်ပြောစရာကောင်းပါပါကတိဖြူအေးဒါပေမဲ့မင်းပေးရမယ့်ယောက်ျားကကို့နှုတ်ဆက်ရမယ့်လူတယောက်အဖြစ်အတိအမှတ်ပြုပေးဖို့ပဲအေးအဲ့ဒါကိုကိုရားဖို့အတွက်မင်းဘာလိုချင်လဲကို့ကိုဘာခိုင်းမလဲကြိုက်တာပြောကျမလိုချင်တာဟင်ကျမလိုချင်တာရာအများကြီးဖြစ်ချင်းဖြစ်နေမှာနော်အတိတ်ပဲရှိရရေကိုတောင်းဆိုချင်လဲတောင်းဆိုမယ်အတိတ်ပဲမဲ့ရရေကိုတောင်းဆိုချင်လဲတောင်းဆိုမှာရှင်ကကျမကိုဘယ်လောက်ထိဂူးဆိုင်ပေးနိုင်မှာမဟုတ်လို့ပဲကောင်းပြီလေဒီကဘာပေါ်မှာရိုးရိုးတာမန်လူတယောက်လှုပ်လို့ရတာမှန်တမျအကုန်လုံးကိုလှုပ်ပေးမယ်ကဲလို့လေကောင်းပြီလေဒါဆိုကျမတို့ကစားပွဲကိုလက်ပြန်စားမယ်โอเคအခုမနက်ရှင်းလာရှိညနေ6:00နာရီတွင်မှာကျမလိုချင်တဲ့ပစ္စည်းတွေကိုရှင်ရအောင်ရှာပေးရမယ်။ဘယ်နဲ့ဟုတ်ပါပြီ။မင်းဘာလိုချင်လဲဆိုတာငါပြောပါ။သစင်ပန်းသစင်ပန်းဟာစင်ကာပူလိုနိုင်ငံမျိုးမှာသစင်ပန်းဘယ်လိုလုပ်ရှာလို့ရမှာလဲ။
အပြင်းတစီမန်းဆိုအမြဲတမ်းပွင့်နေပန်းမဟုတ်ဘူးနော်မင်းအဲ့လိုတော့မင်းင်းနေကွာဒါတော့ကျမလည်းပဲတက်နေတယ်ကျမရဲ့နှောက်ဆက်ပေါ်ဖြစ်ခွင့်ရဖို့အတွက်ရှင်းမလာပါမစို့လုပ်ပြနေဆိုအော်အဲ့ဒါဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့အဲ့ဒီတစီမန်းကိစ္စအော်ရှင်းဘက်ကမဖြစ်နိုင်ဘူးလားမဖြစ်နိုင်ဆိုမဖြစ်နိုင်လို့ပြောတော့ဟာမဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးမဖြစ်ဖြစ်အောင်လုပ်မယ်ကွာဒါပေမဲ့မင်းပြီးထားတဲ့အချိန်ကမနေ့7နာရီကနေညနေ6နာရီအတွင်းဆိုတော့7နာရီပဲရှိတယ်လေကွာမတက်ကတရက်နေ့ဆိုတော်သေးရဲ့မင်းရတယ်ဒီလိုတော့မရမယ်ကျမတေးထားချိန်ဆပြီးတော့မှရှင်ဘူးကိုချိန်ပေးတာရှင်ဘူးကိုဈေးစစ်နေရတယ်ဒီအချိန်ကတော်တော်နောက်ကျနေပြီနော်ဟာဘူးခဏနေပါဦးကွာကိုစဉ်းစားပြရစီဘူးဒုက္ခပဲတစင်ပန်း6နာရီစီပန်းဒီချိန်ရှိရောရှိရလားမတင်လို့စာနေပြီးတယ်ဒီမှာတက်စာနေမြန်မာပြည်မှာပိုပြီးဖြစ်နိုင်ချင်းတိုင်းရှင်းတော့တော့မြန်မာပြည်ဟဲ့မိုးနာထူးကြောင့်မင်းရလေလေငါရဲ့ online မိုးတက်လာခဲ့ပါတက်လာခဲ့ပါအခုမှပဲတက်လာတော့နော်ပြပါကွာမင်းစီမှာဆက်မလို့ပါခဲ့ဒါပေမဲ့မင်းမအားမှာဆိုလို့မရအေးအားရတော့မအားဘူးကွာအဲဒါပေမဲ့ငါတနေ့ကော online ပေါ်မှာပဲရှိရဲ့ငါရဲ့အလုပ်က internet တုံးပြီးတော့ကဘာရက်ရက်ကချစ်သူလေးတွေ check in လုပ်တယ်သူကငါ့ကိုချက်လူကြီးလို့ခေါ်ကြတယ်ကွာဟေးမင်းလည်းပြင်းလို့ရှိရင်ငါ online မှာတက်လာခဲ့လို့ကွာစကားလေးကလည်းပြောလို့ရတာပေါ့မင်းကလည်းအေးပါဟုတ်ပါပြီငါလည်းအားရင်ပြောပါမယ်ဒါပေမဲ့အခုလောလောဆယ်မင်းမှာအကူကြီးတစ်ခုတောင်းစရာရှိရဲ့ကွာတိတယ်လေမင်းငါ့ကိုချက်တင်လုပ်ပြီးဆိုတဲ့အကူကြီးလို့ဆိုတာတိပြီသားကဲပြောဖက်နဲ့လိုချင်မြန်ပြီလားအေးမဟုတ်ဘူးငါလိုချင်တာဒဇင်ပန်းဒဇင်ပန်းအာဒဇင်မတ်ဒဇင်နဲ့ဖက်နဲ့မရှိပါဘူးကွာမင်းကလေကွာထင်ရတယ်ရှောက်ပြောနေတယ်ဒဇင်နဲ့ဖက်နဲ့မဟုတ်ဘူးဘယ်ကရှောက်ပြောငါပြောတာခေါင်းမှာပန်းတဲ့ဒဇင်ပန်းကိုပြောတာတိပါလေကွာတိပါငါချက်တဲ့အဝင်များနဲ့အပြင်လောကနဲ့အဆက်သွယ်ပြိုင်ခေါက်ချစ်တယ်လို့ဖြစ်ရနေပါဦးဟိုမင်းဒဇင်ပေါက်ဘာလုပ်ဖို့လဲဟိုငါဘာလုပ်လို့ပါအဲငါငါစိုက်မလို့အဲငါစိုက်မလို့အဲ့ဒါမင်းဒီနေ့နေ့လေဖလိုက်နဲ့နေမဖြစ်ပြောင်းထည့်ပေးလိုက်ပါကွာနော်ဟာဟိုဟိုမင်းဘယ်လိုလုပ်ဖြစ်ပါလဲကွာဟာမင်းကလေကွာလုပ်ပါမင်းလုပ်ပြီးရင်ဘာမှမဆိုဖြစ်တယ်ဆိုတော့မင်းကတိပါတယ်မင်းကယုံနေရထည့်ပေးလိုက်ပါကွာငါတောင်းမှမှာလေကွာတကယ်ကြီးနော်မင်းဘောင်းမင်းကအရင်တော့ပန်းဆိုင်တာတွေပဲဝါသနာမပါပါဘူးအခုမှဘလို့ဖြစ်လို့အလောတကြီးဝါသနာပါသွားတာဟမ်အော်ဒီလိုကဟောငါ့ကိုဘီရင်ဆရာကပြောတယ်ကွာဟိုငါကျမ်းမာရေးကောက်အောင်တဲ့ဟိုတစင်ပန်းကိုစိုက်ပြီးရေတရချေရမယ်တဲ့ဟိုအဲ့ဒါညနေ6နာရီမထိုးခင်ပြီးလောက်ရမှာဟိုအဲ့ဒါကြောင့်မအသေးတန်မစ်စီမှာအခုညတောင်းရတော့ကွာဒီကြီးကလောက်ပါကွာနော်အေးပါကွာပြီးရောပြီးရောလောက်ပြီးရမှာပေါ့ฮัลโหลโอเคครับเค้าเค้าบาเปิ้ลเลยเหรออ๋อครับได้จนมูน้ามาครับเนี่ยอ๋อจูจอว่าตะเซ็นแม่หลูยုံแท้ไปเลยสุดาไม่ฮะบ่บ่ฮู้ล่ะกูตั้งสิกูตั้งสิฮู้ล่ะอ๋ออ๋อตะเซ็นแม่ฮอดดิฮอดดิตะเซ็นแม่ตะเซ็นแม่ฮอดดิครับครับဟာဘာဖြစ်လို့လဲဗျာအဲ့အဲ့ဒါစင်ပန်းကိုကျွန်တော်အခုစောင့်နေတာဗျာဟမ်ခင်ဗျားလေဗျာဟိုရှုံနေတာပဲဟိုဟိုအာဟုတ်ပြီဟုတ်ပြီဟာဟုတ်ပြီဘာမှမပြောပါနဲ့ခင်ဗျာကျွန်တော်သဘောပေါက်ပါပြီဟိုခင်ဗျားရှိတဲ့နေရာကိုကျွန်တော်ပြောလိုက်ပါကျွန်တော်ခင်ဗျားရှိတဲ့နေရာကိုမရောက်ရအောင်လာခဲ့ပြီနော်ဘယ်နေရာလဲဟုတ်ပြီဟုတ်ပြီအေးဟုတ်ပြီကျွန်တော်အခုခင်ဗျားရှိတဲ့နေရာကိုရောက်အောင်လာခဲ့ပြီလားအဲ့မှာစောင့်နေနော်ဟုတ်ကဲ့ကိုကိုကိုမမမမမမမနော်တာတာဟုတ်ဟုတ်ဟောဟုတ်ခင်ဗျားလေဗျာခင်ဗျားကျွန်တော်ရောင်းကုန်ပြီဟုတ်ပါတယ်ကျွန်တော်မိုးနောက်အစ်စ်မိုးနောက်ပပပပပပပိုင်ဟုတ်တယ်ဟုတ်တယ်ဇာတစီပဲလာယူတာပမာပမာလေပမာလေဟိုဟိုဟိုမာတော့ဟို
ပန်းတွေကြည်ကြည်ကုန်မှာစိုးလို့ဆိုပြီးခဲ့တယ်တိတ်ချထဲ့လာဟုတ်လားဒီထဲမှာပေါ့ဟိုဟိုဟိုလေလေလေစေးရတော့လေထုတ်ကြည့်သေးတယ်အကောင်းတိုင်းလေးပဲဟိုဟိုဒါနဲ့ဒီဒီဒီရောမှခင်ဗျားဖုံးဆက်မယ်ဆိုပြီးတော့လေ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 စေးကနေကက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